မင်္ဂလာပါအဲကျွန်တော်နာမည်အောင်ကိုလတ်ပါ Great မြန်မာတက္ကနိုလော်ဂျီရဲ့ MD ဖြစ်အဲဒီမှာလှုပ်လှုပ်နေပါတယ်ကျွန်တော်ဒီနေ့ကျွန်တော်တို့ Great မြန်မာတက္ကနိုလော်ဂျီ company အကြောင်းကိုကျွန်တော်နည်းနည်းရှင်းပြလိုပါတယ်အဲပထမဆုံးအနေနဲ့ကျွန်တော်တို့ company မှာလုပ်ငန်းရဲ့၃ခုလုပ်ပါတယ် construction electrical design and installation အဲပြီးတဲ့ခါကျတော့တို့မြန်မာ digital ကတားဖြန့်ချီရောင်းဝယ်ပါတယ်အဲ construction နေနဲ့2015ခုဧပြီလလောက်မှာကျွန်တော်တို့ဧပြီတာဝါတိုင်းတွေ Telenor တာဝါတိုင်းတွေအဲတော်တော်များများထောင်ခဲ့ပါတယ်အဲလက်ရှိမှာတော့ကျွန်တော်တို့ construction ကိုအကြောင်းမျိုးမျိုးကြောင့်ခဏရန်နာလိုက်ပါတယ်ကျွန်တော်တို့အခုကျွန်တော်တို့လုပ်မဲ့လုပ်နေတဲ့အဓိက business က electrical design and installation လုပ်ပါတယ် digital ကတားကို precision scale ကနေပြီးတော့ trust scale ထိကျွန်တော် service လုပ်တယ်ရောင်းချပေးပါတယ် digital ကတားမျိုးမျိုးရောင်းချပေးပါတယ် electrical product တစ်ခုဖြစ်တဲ့ Schneider brand ကိုလည်းကျွန်တော်တို့ company ကနေပြီးတော့ authorized reseller ရထားပြီးတော့အခုဖြန့်ချိပေးနေပါတယ်သူတစ်ပြင် low voltage product တွေကျွန်တော်တို့ဖြန့်ချိရောင်းချပေးပါတယ်ဥပမာMCB, MCCB, relays, the magnetic conductors, isolator, solar panel, DOL, air circuit breaker, such that low voltage device, the Schneider brand, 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 the brand, the Schneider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  brand,ကျွန်တော်တို့ electrical design and installation ကိုကျွန်တော်တို့အဓိကထားလုပ်ပါတယ် electrical design မှာကျွန်တော်တို့ရဲ့ strategic partner ဖြစ်တဲ့ AKI School of Engineering နဲ့ကျွန်တော်ပူးပေါင်းပြီးတော့ electrical design တွေကို customer ရဲ့လိုအပ်ချက်နဲ့ညီကျွန်တော်တို့အကောင်းဆုံးဖြစ်အောင် design ဆွဲပေးပါတယ် customer အကောင်းကြိုက်တဲ့ customer တွေအတွက် Schneider electrical product တွေကို design မှာထည့်ပြီးတော့เนาะ safe ဖြစ်အောင်ကျွန်တော်တို့ဆွဲပေးပါတယ်ဒီဇိုင်းဆွဲပေးပါတယ်အခြား service တွေအနေနဲ့ electrical installation team တွေကျွန်တော်တို့အနေနဲ့ချိတ်ဆက်ထားတဲ့ team တွေအများကြီးရှိပါတယ်အဲကျွန်တော်တို့အနေနဲ့ project management တွေကျွန်တော်တို့လုပ်ပေးပါတယ် rice mill solution ကျွန်တော်လုပ်ပေးပါတယ် home solution လုပ်ပါတယ် hotel solution လုပ်ပါတယ် industrial မှာလည်းပဲကျွန်တော်တို့က industrial wiring system ကိုအဓိကထားပြီးကျွန်တော်တို့လုပ်ပေးပါတယ်ဥပမာဒီ hopper scale တွေtrust key တွေကျွန်တော်တို့ company ကနေပြီးတော့ maintenance လုပ်ပါတယ်လုံဆဲလဲကျင်တာတို့အခြားပြတ်သွားလို့ repair ဘိုင်းတွေပေါ့နော် control ဘိုင်းတွေအားသာကျွန်တော်တို့ company ကနေပြီးတော့ကျွမ်းကျင်တဲ့ engineer တွေနဲ့ပြုလုပ်ပေးပါတယ်အဲကျွန်တော်တို့ company ရဲ့ဆောင်မုတ်ကတော့ customer တွေကိုအကောင်းဆုံး service ပေးပါတယ်ဆောင်မုတ်ကတော့ bringing excellent service to customer ဖြစ်ပါတယ် customer တွေအတွက်အကောင်းဆုံးဝန်ဆောင်မှုပေးမယ်မှန်ကန်တဲ့ဈေးနှုန်းနဲ့ကျွန်တော်တို့ဝန်ဆောင်မှုပေးမယ်တိကျတဲ့ဝန်ဆောင်မှုပေးဖို့ကျွန်တော်တို့ကျွန်တော်ပါဝင်ကျွန်တော်ကုမ္ပဏီမှာရှိတဲ့ director တွေ manager တွေဝန်ထမ်းတွေအားလုံးအသိရှိနေပါတယ်ဆိုတော့ကျွန်တော်ဒီနေရာနေပြီးတော့ကျွန်တော်တို့ customer view ကိုကျွန်တော်ပြောကြားလိုပါတယ်အခုလိုနားထောင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ရှိပါတယ်ခင်ဗျာ